အငယ်ဦးလာစွေခင်ဗျာအခုပြီးခဲ့တဲ့နိုမာလာရှီယန်နေရွေးကောက်ပွဲမှာအငယ်အနေနဲ့ဂန်ဂောမဲဆန္ဒနေအငယ်ဝင်ပြန်ခဲ့တယ်ဒါမဲ့လည်းအငယ်အနေနဲ့ဒါမဲပြတ်တဲ့နယ်ရှုံးခဲ့တယ်လို့သိရတယ်ပေါ့လေအဲ့တော့ပြတ်သက်တော့မဟုတ်ပါဘူးဟုတ်ပြီအငယ်အနေနဲ့ဒါဟိုရှုံးနေခဲ့တယ်ပေါ့လေအငယ်လိုပုံကူမျိုးကဒီလိုမဲဆန္ဒနေမှာရှုံးခဲ့တယ်ဆိုတာဘာကြောင့်လို့များအငယ်အနေနဲ့ပြောနိုင်လဲဒီနေရာမှာကျွန်တော်ပြောချင်တာကခင်ဗျာကိုယ်တိုင် USDV ကဝင်ပြိုင်ခက်ရှုံးလိမ့်မယ်ခင်ဗျာကိုယ်တိုင်NL Party ကဝင်ပြိုင်ခက်နိုင်လိမ့်မယ်အဲဒါပဲကျွန်တော်ပြောချင်တယ်အိုဘားမားက USDV ကဝင်ပြိုင်အိုဘားမားရှုံးတယ် NL ကနေဝင်ပြိုင်ရင်အဒီအာမင်လည်းနိုင်တယ်အဲဒီလိုပဲပြောရမှာပေါ့ဟုတ်အဲ့ဒါဘာကြောင့်လဲဆိုတော့ကျွန်တော်ခုန BBC နဲ့တူပြောလိုက်တယ်ဒီESSK syndrome မြန်မာပြည်မှာဆက်ကတ်နေတယ်လို့မြန်မာပြည်သူလူစုကဘာလို့ဆိုတော့ဒေါန်းစုကြည်ယောဂါပေါ့လူဆက်ကတ်ဘာကြောင့်ဆိုတော့ဒေါန်းစုကြည်ဟာ clear ဖြစ်တယ်ပေါ့နော်ဒီ politics မှာ तू ကအကျင့်ပြချစားမှုတွေပါတယ်စသဖြင့် तू ကလောလောဆယ်တော့ तू ကအုတ်ချုပ်ရေးဘိုင်းမလုပ်ဘူးတော့ virgin ဖြစ်နေတာပေါ့ဒီ virgin ဖြစ်နေတာကိုလူတူကစိတ်ဝင်စားနေဟောကျွန်တော်တို့လက်ရှိ USDP ရဲ့military government ကဆိုစုစုပေါင်းဆိုဦးနေဝေးစနစ်ကဆိုဟာနှစ်ပေါင်း50လောက်လာရာစုနေတော့တော်ဝက်လောက်ဟာကျွန်တော်တို့ကဓာရီနဲ့လုံးချလိုက်နေဆိုတော့ပြည်သူလူထုကဒီအမှန်တကယ်မိသူပင်လာစေကမူသူတို့ကထဲမှာပဲဆိုတဲ့သဘောနဲ့အဲဒီလိုလှုပ်သွားခြင်းဖြစ်ပါတယ်ဒါပေမဲ့ကျွန်တော်နေမြေမှာတော့ကျွန်တော်ပြန်ပြီးတော့ဖော်ပြရမယ်ဆိုရင်ကျွန်တော်နေမြေမှာကျွန်တော်နေတဲ့ကျွန်တော်နဲ့ပြိုင်တဲ့လူနေတဲ့ရွာထဲမှာနှစ်ယောက်နေတာကျွန်တော်ကအနောက်ဘက်မှာနေတယ်သူကရွာရှိဘက်မှာနေအဲ့ဒီနှစ်ယောက်ဟာကျွန်တော်တို့ရွာမှာကျွန်တော်ကဇာတိသားမဟုတ်ကျွန်တော်ဧည့်သည်ပေါ့သူကတော့အဲ့ဇာတိသားသူရှုံးတယ်ကျွန်တော်နိုင်ဒါကြောင့်မို့ကျွန်တော်နိုင်တယ်လို့ကျွန်တော်ကပြောနိုင်တယ်ဒါပေမဲ့ကျန်တဲ့ဟာမဲဆန္ဒနဲ့ကျန်တဲ့မဲယုံနေကြတော့ဘူရော့အောင်ဆန်းနဲ့ကျွန်တော်လည်းပြိုင်ရတယ်လို့ဖြစ်သွားတာကျွန်တော်ရှုံးတာဟုတ်ကဲ့အရင်ကမ်ပိန်းကာလမှာတုန်းကဆိုလို့ရှိရင်အငဲအနေနဲ့ဒါအငဲမဲဆန္ဒနဲ့မှာမဲဆွဲတုန်းကဆိုလို့ရှိရင်အငဲဟိုရှင်ပြိုင်နေတဲ့ကိုယ်စလဲမရှိဘူးဆိုပြီးတော့အငဲအနေနဲ့ဒါပြောခဲ့တာတကယ်လဲဟုတ်တယ်အဲ့ဒီကကျွန်တော်ကိုလာပြိုင်မဲ့လူကပထမတစ်ယောက်လွတ်လိုက်တယ်အဲ့လူကမပြိုင်ဘူးဆိုပြန်သွားတယ်နောက်တစ်ယောက်ထပ်လွတ်တယ်အဲ့လူကမပြိုင်ဘူးပြန်သွားတယ်နောက်တစ်ယောက်ကျတော့အမိစင်းတောင်မပေးရသေးဘူးမပြိုင်တော့လို့ပြောတယ်၃ယောက်ပြီးမှဒီလူကအခုကျွန်တော်နဲ့ပြိုင်တဲ့လူကတိုင်းဒေသကြီးမှလည်းပြုတ်တယ်ဒီသူလိုတော့ပြုတ်တယ်သူတို့အချင်းချင်းပြိုင်ရွေးတော့လေအဆုံးရုံချုပ်ကလွတ်မဲ့လူ၃ယောက်လုံးမလာတော့ဘူးဆိုမှသူကဝင်ပြိုင်တာအဲ့ဟုတ်ကဲ့အရင်လွတ်တော်တတန်း၅နှစ်ဒါနီးပါးလောက်ကာလအတွင်းမှာပေါ့လေအငဲအနေနဲ့ဒီလွတ်တော်တွေကနေပြီးတော့နိုင်ငံအကျိုးပြည်သူအကျိုးအတွက်ကိုဘလို့အကျိုးတွေများဆောင်ရွက်ပေးနိုင်ခဲ့တယ်ဆိုတော့အငဲရဲ့ဟိုအမြင်လေးပေါ့လေဘလို့ပြောနိုင်မလဲအဓိကကတော့ကျွန်တော်တို့ကျွန်တော်နေတဲ့မက်ဆန္ဒနယ်မြေပေါ့အဲ့ under developing district လို့ခေါ်နိုင်တာပေါ့ဟလာဟိုထုံပြမှုနောက်ကျတဲ့ခရိုင်ပေါ့နော်အဓိကလမ်းပန်းဆက်သွယ်နေတဲ့လျှက်စစ်မီမရှိဘူးအဲ့ဒါကိုလမ်းကောင်းအောင်လုပ်နိုင်ခဲ့တယ်လျှက်စစ်မီရအောင်လုပ်နိုင်ခဲ့တယ်လုပ်ဆဲပေါ့နော်တမျိုးတော့လင်းမီဒီနှစ်အကုန်ရင်တခါနောက်ထပ်၃မျိုးထပ်လိမ့်မယ်ဆိုတော့၄မျိုးလုံးမီလျွတ်တော့မှာပေါ့နော်နောက်တခါကျွန်တော်တို့လစာ၂ဆရအောင်ကျွန်တော်အစိုးရစီကိုတင်ပြတောင်းဆိုနိုင်ခဲ့တယ်ဒီအပြင်အများကြီးပါပဲကျွန်တော်တို့လွတ်တော်ကဥကူကူကြီးတို့ပြုစုတဲ့လွတ်တော်လေးလာစောင့်ကြည့်ရတဲ့မှာကျွန်တော်ဟာအများဆုံးဟိုတင်ပြနိုင်တဲ့အမှတ်လို့တို့သတ်မှတ်ထားတယ်။ဟုတ်ကဲ့အခုဆိုရင်အငယ်ကဒီရွေးကောက်ပွဲမှာလည်းအငယ်အနေနဲ့ဒါရှင်ပြန်ခွင့်ဟိုတော့ရှုံးနေသွားပြီဆိုတော့ဒီလာမဲ့မြန်မာနိုင်ငံရေးမှာပေါ့လေအငယ်အနေနဲ့ဒါနိုင်ငံရေးမလုပ်တော့ဘူးလို့လည်းကျွန်တော်တို့သတင်းတွေကြားနေရတယ်။အဲ့ဒီအပေါ်မှာရောအငယ်တကယ်ဟုတ်သလားကျွန်တော်နိုင်ငံရေးလုပ်မယ်ဆိုရင်တော့ USDP ပဲလုပ်မယ်လို့ဆုံးဖြတ်ထားတာလေ။ကျွန်တော်ဘယ်ပါတီမှလည်းမကူတတိပုဂ္ဂလလည်းမလုပ် USDP မှာပဲကျွန်တော်တစ္ဆာရှိရှိနေမယ်လို့ကျွန်တော်ဆုံးဖြတ်ထားတယ်။ဒါပေမဲ့ USDP ဟာတကယ်ကို main reform ကြီးလုပ်ဖို့လိုတယ်။အခုက reform လုပ်တယ် reform လုပ်တယ်ပြောပြီးတော့ဒီလူကြီးကြီးပဲလူကြီးပိုင်းအရောစီးစီးပိုင်းအရောပေါ့နော်။အဲကျွန်တော်တို့ကဒါအစသူတို့တရားပြုပြနိုင်သလား။အာဒီ3လလောက်ကျွန်တော်တို့စောင့်ကြည့်ပါပေါ့။ဒီ3လလောက်မှာ reform ဟာအားရကျင်းတဲ့လောက်ဆရာဖြစ်တယ်လို့ယူဆရင်ကျွန်တော်ဆက်ပြီးတော့နိုင်ငံရေးလုပ်မယ်။တကယ်လို့ reform ဟာတို့ကနန်းစိတ်ကနန်းလေးပဲလုတ်သွားတယ်နမေကမိကမတ်တပဲလုတ်တယ်ဆိုရင်ကျွန်တော်ကတော့ဒီမှာဆက်ပြီးတော့နေကိုယ့်အကူစီဝိုင်းပဲလုတ်တော့မယ်အပြင်မှာဘာဖြစ်လို့လဲဆိုတော့ကျွန်တော်ဒီအခင်းအကျင်းတွေစပေါ်လာခဲ့တဲ့ကျွန်တော်မြင်တယ်ဒီဟာကို2015မှာကျွန်တော်တို့ရှုံးနိုင်နေဆိုတော့မြင်တဲ့အတွက်ကြောင့်ခင်ဗျားတို့ဒီတိုင်းလုတ်နေရင်ကျွန်တော်ဥွှေမှန်လည်းပါတယ်တကယ်ပါတီညီလာခံကြီးမှာကျွန်တော်ပြောခဲ့တာဒါ2012လောက်ကကျွန်တော်ပြောခဲ့တာဒီပုံတိုင်းဆက်သွားရင်ဟိုဒီကျွန်တော်တို့ USDP ခမကြီးကမင်္ဂလာဆောင်ခမအဖြစ်ငှားလိုက်မယ်လို့ကြောက်မှရွေးမခံရပဲနဲ့အခန်းနေရာလည်းအကုန်မဆက်ခန်းနေဖြစ်သွားမယ်လို့လွတ်တော်ကိုယ်စားလှယ်နေတဲ့အဲကျွန်တော်အဲ့လိုပြသသားဝေဖန်ခဲ့တယ်အခုကျွန်တော်ပြောတဲ့အတိုင်းဖြစ်တယ်န
เราจะนว่าเบียวเบียวดีเลยตาสัญญาปาริยาการียาวนี่ที่นั่นมาตุยการีลีลามเจดการกูซีเด็กตาสัญญาปาริยาการเฮาหนิลีลามเจดไปดูเวมาเลยจู่ดูเลยมาจากเงินที่กินไซลิเมอารมณ์ผิวเปล่ามา change ฮัลโหลไอ้รูปเปล่าเลยแต่ยังจังไห้ยังโซย่ายังลดดอยยังสเปรดผิวเลยชัดเลยอารมณ์อะไรฮะแต่เพื่อบาดีโออาตาซีทะลุปิดลูดูยังยงจิมูโอกินไม่สิด่าฮะจันโอรุยังวิดไวฮะโอเคอะคูคุณอะไรอังเกอเปล่าตัวอะไรบ่เลยดีอันไหนดีฮะอะคูโซลูชันแลนสไลด์นี่เนี่ยด่าไหนว่าบีอะรอดีดามะโซย่าเตกาลามาอันไหนดีนี่เนี่ยဒီအနေဒီအစိုးရဆိုတဲ့ဥစ္စာဖွဲ့စည်းနိုင်ဖို့အတွက်ကိုအငယ်ဘယ်လိုမြင်မိလဲသူတို့ဟုတ်အာ quantity တော့ရသွားပြီ quality လို့တယ်အဲ့တော့သူတို့အများကြီး try လုပ်ရမယ်စူးစမ်းရမယ် study လုပ်ရမယ်သင်ယူရမယ်ပြီးရင်သူတို့ပညာရှင်တွေကိုတိုင်ပင်ရမယ်ခုနကပဲ BBC သတင်းတော်ကကျွန်တော်ပြောတယ်ကျွန်တော်သွားပြူးတယ်တဲ့လူကောက်ခံအမတ်တယောက်ခင်ဗျားခင်ဗျားတို့ပါတီကအဲ voting slogan ပါလဲဆို chain ပေါ့သူကပြောဘာဘာကို chain ရဲ့အဓိပ္ပာယ်ပြောစမ်းမအောင်အဲ့ဒါတော့မသိဘူးလို့ပြောရတဲ့ဒါရွေးကောက်ခံပြီးအဲ့တော့ကျွန်တော်တို့ကဟို NLD လုတ်ကြည့်ပါအောင်လို့ကျွန်တော်တို့ကကျွန်တော်စောက်ကြည့်ပါဘောပြောကြည့်ပြိတ္တတွေဟာဒီတစ်ခါတလေပွဲထိုင်ကြည့်လိုက်ပါလေဟိုအပေါ်မှာတယောက်ဆောင်တာမောသွားပြီဟုတ်ကဲ့အငယ်တခုအင်တာဗျူးနဲ့ပတ်သက်ပြီးတော့အငယ်ဘာများထပ်ပြီးဖြစ်ဆွဲပြီးပြောချင်တာမျိုးအငယ်ရှိတယ်မလဲတခုရှိတာကကျွန်တော်တို့ကရွေးကောက်ပွဲမှာဟိုပါဘောလေအခု NLD နိုင်သွားတဲ့လူတွေကမှကျွန်တော်တို့တချို့56ယောက်အနည်းဆုံး56ယောက်သို့မဟုတ်10ယောက်လောက်ထိတော့ပြန်ရော့ရင်ရော့သွားနိုင်တယ်။ဘာလို့ဆိုတော့ဟိုရွေးကောက်ပွဲတရားမပြုကျင့်မှုဆိုတဲ့ဥပဒေရှိရယ်။ဒီဥပဒေကိုကျူးလွန်တဲ့သူတွေတော်တော်များတယ်။အဲ့ဒါပြစ်မှုထင်ရှားရင်သူတို့အပယ်ခံလိမ့်မယ်။အဲ့ဒါဆိုရင်ဒုတိယလူဖြစ်တဲ့လူတွေတက်တော်မဟုတ်ဟုတ်အဲ့လိုတော့ရှိတယ်။အဲ့ဒါဟိုတော့ခဏစောင့်ပါပေါ့။နောက်တစ်ခါရှိတာကဘာလဲဆိုတော့ကျွန်တော်တို့ကဟို9နှစ်တစ်ကြိမ်ကျင်းပတဲ့ရွေးကောက်ပွဲဆိုတော့ဒါမဲ့9နှစ်အတွက်ကိုကြိုတင်ပြင်ဆင်တဲ့အခါမှာပါတီတွေဟာမြန်မာလူမှုရဲ့သဘောထားကသူရဲကောင်းမျော်ဝါဒရှိတယ်မြန်မာလူမှုအဲ့လိုအစွဲရှိတယ်ဘသူလာလာသူရဲကောင်းတို့မင်းလောင်တို့ဆိုပမာလူတို့ကဝိုင်းပြီးတော့အကြီးညိုလိုက်တာပေါ့ဗျာအဲသူကသူတခြားလူတွေဘလောက်ဟလာတော်နေနေသူကအဲ့လိုမျိုးမင်းလောင်မျော်တဲ့ဟာရှိတယ်အဲ့ဒါဟာပျောက်သွားအောင်ဟာမြန်မာလူမှုအတွက်ကအဲအများကြီး educated အဲ political educated ပြောအဲ့ဒါအများကြီးရှိဖို့လိုသေးတယ်ဒါကြောင့်ကျွန်တော်မြန်မာလူမှုဟာနိုင်ငံရေးရေချိန်နှိမ့်တယ်လို့ဆိုလိုတာမဟုတ်ဘူးမြန်မာလူမှုလူမှုရဲ့မူလဗီဇကိုကအဲမင်းတို့မျော်ဝါဒရှိတယ်ဒါလေးတွေကိုတော့ရုပ်ောက်ဝဝင်မဲ့သူတွေကြိုပြီးတော့လိလာထားပြီးတော့ဒါကိုဘလို့ကိုယ့်ဘက်ကตาရအောင်လုပ်မလဲဆိုတာငါးနှစ်ပြင်ဆင်ရတာပေါ့ကျွန်တော်ကတော့ဒီလိုရုပ်ောက်ခံဖို့တွေပါတယ်အဲမစင်စားတော့ဘာလို့ကျွန်တော်အသက်ကြီးသွားပြီကျွန်တော်တို့က50တန်းလောက်ကိုဒါမဲ့လွတ်တော်တွေမှာတမရတွေဖြစ်စီချင်းဒါမှနိုင်ငံတကာနဲ့ရှင်လုံကောင်းပါလိမ့်နော်ဟုတ်အငယ်ခုလိုပြေးကြပြီးတော့ကျေးဇူးအများကြီးတင်ပါတယ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့